ဟုတ်ကဲ့ပါခင်ဗျာအခုမြင်တွေ့နေရတာတော့ကျွန်တော်ပြည်သိနိုင်ငံပဲရစ်မြို့ကကမ္ဘာကျော်လူ့စ်ပြတိုက်ကြီးဖြစ်ပါတယ်ခင်ဗျာရှိရှိနိုင်ပါတယ်